อ๋อที่ริงก็တော့ဟိုသူတို့ကလူငယ်တွေဆိုတော့လေဟို2နိုင်နဲ့5နိုင်နဲ့ညပြောတာမှန်နဲ့5မှန်နဲ့ပေါ့เนาะအဲ့ဒါတွေအဓိကရဲ့အစိုးချိုးတွေကနောက်ပိုင်းဆိုဖြစ်လာတော့မှာပေါ့เนาะဖြစ်လာတဲ့အခါတွေကဘာလဲဆိုစိုးချိုးကဘာဖြစ်မလဲဆိုရင်နောက်ဆုံးအာကိုယ်ပဲနင့်နာမှုတွေဆုံးရှုံးမယ်နောက်ဈာထဲကနေပြီးတော့ဟိုဘယ်လိုခေါ်မလဲဆိုဆုံးရှုံးနင့်နာမှုတွေအများကြီးရှိချင်မယ်သူတို့ကလည်းတရားနဲ့တရား3နှစ်တော့ပတ်သက်ခဲ့ကြတယ်တကယ်ချင်းဟိုတန်ရုံးစီရှိခဲ့တဲ့လူတွေဆိုတော့ဟိုမလို့လားအတားတွေမဖြစ်အောင်ပေါ့နော်ကျွန်တော်ကဂျားထက်နေဝင်ဖြန့်ပြေးပေးတာနှစ်ယောက်လုံးကတပည့်တွေဆိုတော့ဟိုကိုကလည်းဘယ်လိုခေါ်မလဲဆိုတော့မဖြစ်တဲ့နိုင်မဖြစ်အောင်ပေါ့ဝင်တားပေးတဲ့သဘောပါပဲဟွဒါဆိုကိုကိုတိုင်းနဲ့ငယ်စဉ်တော့ကလည်းအဲ့လိုငါမှန်တယ်နေမှားတယ်နေမှန်တယ်ငါမှားတယ်တဲ့ဒုက္ခကြရတဲ့ဟာတွေရှိတယ်လေနောက်ကိုအသက်ရွယ်အချိန်အပိုင်းခြားတစ်ခုရောက်လာတဲ့ခါမှာကျတော့ဒါတွေကရည်စရာကြီးတစ်ခုလိုဖြစ်တယ်လို့ပဲအဲနောက်တစ်ခါဒါတွေကတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ဘာမှလည်းအသေးပြေလည်းမရှိဘူးတကယ်မှဟိုစိတ်ရခံစားချက်တစ်ခုကြောင့်တကယ်မှနိုင်ထက်တို့မှုနဲ့ပြောကြဆိုကြဖြစ်ကြကြဒါတွေပဲဆိုတာသိရတယ်ပေါ့နော်ဟုတ်ကျွန်တော်ထင်တာကတော့အဆင်ပြေသွားမှာပါဘာတန်းစင်မအောင်ဖေကိုလည်းကျွန်တော်ခဏနေစကားပြောပါမယ်ကျွန်တော်အားလုံးလည်းပေါ့နော်အဆင်ပြေပြေနဲ့အေးချမ်းချမ်းနဲ့ပြီးသွားအောင်ပေါ့နော်လူတိုင်းလူတိုင်းကိုယ့်ရဲ့ဘဝရှေ့လမ်းသွားဖို့အတွက်ကိုအေးချမ်းချမ်းနဲ့သွားပြီးတော့လမ်းမှာတွေ့ရင်လည်းဘုရားမှာပဲတွေ့တွေ့လူမှာပဲတွေ့တွေ့ဘဝမှာပဲတွေ့အနုပညာလုပ်ငန်းကောမှာပဲတွေ့တွေ့ဖျော်ဖျော်ရွှင်ရွှင်နဲ့ပေါ့နော်လူကဘာမှာလူ၁၀ယောက်ရှိတယ်ဆိုရင်၉ယောက်နဲ့တည့်ပြီး၁ယောက်နဲ့မတည့်ဘူးဆိုလူဘဝနေထိုင်ရတာမကောင်းဘူးလေအဲ့တော့အားလုံး၁၀ယောက်ကရှိရင်၁၀ယောက်လုံးနဲ့တည့်တယ်ဆိုရင်ရမ်းနေရတယ်နေရပျော်ရွှင်တယ်ပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဘယ်ပဲသွားသွားဖျော်ဖျော်ရွှင်ရွှင်ပဲနေချင်တယ်ဘာလို့ဆိုကျွန်တော်မတည့်တဲ့လူတယောက်မှမရှိကျွန်တော်အဲ့လိုမကျေနပ်တဲ့ကျွန်တော်မကျေနပ်တဲ့အကြောင်းပြောပြလိုက်တယ်ပြီးတော့သူနဲ့ကျွန်တော်နဲ့မကျေနပ်တဲ့အကြောင်းညှိလိုက်ပြီးသွားအဓိကဒီညှိပေးဖို့ပဲတစ်ခုပဲပေါ့နော်ညှိနိုင်လိုက်တဲ့အခါမှာအကုန်လုံးအဆင်ပြေသွားနိုင်ပါတယ်ဟုတ်အဓိကတော့ငယ်တဲ့အချိန်မှာပေါ့နော်ဟိုနိုင်လိုစိတ်တွေပဲရှိကြတာနောက်တော့တန်ရုံးစင်နေရလဲရှိပတ်သက်ခဲ့ကြတာဆိုတော့ဟိုတယောက်ယောက်ကလာပြောရင်ငါခံစားချက်ဆိုတော့ရှိကြမှာပေါ့နော်တူတူငါကလူတွေကိုတကယ်မှဟိုအရာဝတ္ထုတွေပါမဟုတ်လားလူတွေဆိုခံစားတော့ကြတော့တန်ရုံးစင်တစ်ခုကိုနိုင်ကျင်တဲ့အတွက်ကြောင့်ဒီဘက်ကလည်းအင်တာဗျူးတွေဖြေမယ်ဟိုဘက်ကလည်းဖြေမယ်အဲ့တော့သူပြေတဲ့ဟာကိုငါနိုင်အောင်ပုံပြောမယ်ဆိုဟုတ်တာတွေလည်းပါတာရှိတယ်မဟုတ်တာတွေလည်းပါတာရှိတယ်တကယ်တမ်းကျဂျားတဲ့လူတွေနှောက်သွားတာလည်းရှိတယ်အဲဂျားတဲ့လူတွေလည်းဟိုသူတို့လုတ်လိုက်တာဘယ်လောက်ထိသူများမှမျက်ရည်နဲ့မျက်ခွက်ချရလဲဆိုတော့သူတနည်းကျရင်သူတို့တိကြမှာပေါ့နော်ဟိုဒါလူငယ်တွေဆိုတော့လေပြောလို့မရဘူးပေါ့အဲဒီကတော့ဟိုတနည်းကျလို့ရှိရင်ကံကံရှင်တွေပဲစိတ်ဆင်းရဲရမှာအဲ့ဒါပဲအဓိကအခြေခံပြီးကျွန်တော်ကြားတဲ့ညှိပေးတာပေါ့ဒီကတော့ဒါကိုယ်တစ်ပတ်ရေးနေဖြစ်နေတာဆိုတော့ဒီကိုယ်ရောက်ဖိနေစိတ်ပါရောကိုနားတော့ဘယ်လိုပဲနေတွေ့ရလေတပည့်ပဲနော်ရုံးမှလည်းသူကလေဆရာလည်းလုတ်ခဲ့တယ်ကိုနဲ့လည်းနီနီကကနေရဲဆိုတော့လေလေသူ့ကိုလည်းဟိုမလိုလားအတက်ပြဿနာတွေမဖြစ်စေချင်ဘူးလေဘာပဲပြောပြောတဲ့မှာဟိုအနီးကပေါ့နော်ဟိုကိုလည်းဖြစ်သွားတော့လေဟိုကိုလည်းစိတ်မကောင်းပါဘူးလေကိုခြံပေါက်တွေဆိုတော့တဲ့မှာမဖြစ်တင်တာမဖြစ်အောင်ကိုလည်းဂျားတဲ့နေဝင်ထိန်းပေးတာပေါ့နော်အလုပ်တွေလုပ်တယ်ဆိုတော့မြင်ဒီလိုမျိုးလုပ်တင်တယ်ခါကျန်တဲ့ခြံပေါက်ထဲနေစကားပြောဖြစ်တာပေါ့နော်အဲအဲ့လိုမျိုးလေးတွေပေါ့ကျွန်တော်တို့ဟိုအများနဲ့ဘလို့ပဲဖြစ်ဖြစ်ပါဟိုနေရာတနေရာကိုရောက်ပြီးသားတပည့်တယောက်အနေနဲ့လမ်းဘေးရောက်သွားတယ်ဆိုကိုယ်ပဲစိတ်မကောင်းဖြစ်မှာလीလမ်းဘေးရောက်သွားတယ်လမ်းဘေးရလူကိုနေရာတနေရာကိုပို့ဖို့ဆိုတာလွယ်လွယ်လေးအဲ့နေရာတနေရာနေဟိုလမ်းဘေးကိုရောက်သွားတယ်လူပြန်ဆွဲတင်ဖို့ဆိုတာခက်တယ်လीအဲ့ကြောင့်မလိုလားတဲ့ပြဿနာလည်းမဖြစ်အောင်အကုန်လုံးပြည့်ပြည့်လည်လည်လေးဖြစ်အောင်ကြားရတဲ့နေပြီးတော့ညှိပေးတာပေါ့ဟုတ်